စရာကောင်းတဲ့နေရာကိုအီအိုဒီဘက်ကအပီယူခရက်ဒစ်ကနေကိုဖြတ်သားလိုက်ပါ။စာသဘုံတော်ကြီးကပြစာအုပ်မိတ်ဆက်ပွဲမှာနိုင်မြန်မာရဲ့အခြေအနေကိုပြန်လည်ဖွင့်ပြခဲ့ပြီးစာရေးဆရာမဆန်းဆန်းနဲ့တာယာဝတီဒေါ်သန်းမြင့်အောင်ဦးအောင်စင်မင်းဟိုထွားကြီးသူရိယနေဝန်စတဲ့သူတွေကနိုင်မြန်မာအမတ်တရားအဖြစ်ပြက်တွေကိုပြန်ပြောပြခဲ့သလိုစာအုပ်ထဲမှာပါတဲ့ကြပြားတချို့ကိုလည်းရွတ်ဆိုခဲ့ကြပါတယ်။နိုင်မြန်မာဟာမြမပြည်သူတွေရဲ့နေနာဆုံးရှုံးမှုတွေကိုကလောင်တချောင်းနဲ့တက်နိုင်တဲ့ဘက်ကကူညီနေတာဖြစ်ပါတယ်။နောက်ဆိုရလက်ထက်မှာဒီမိုကရေစီမဆန်တဲ့မာယွန်းမှုတွေရှိလာရင်ဘယ်သူမျက်နှာမှမထောက်ဘူးလို့ပြောဆိုခဲ့ပါတယ်။မမဒီရလူတွေတကယ်လိုချင်တာလူကိုလိုချင်တာလားဒီမိုကရေစီကိုလိုချင်တာလားဆိုတာအချိန်တိုင်းစကားပြောလိမ့်မယ်ကျွန်တော်အနေနဲ့ပြောရရင်ကျွန်တော်ကနာမည်ပြတ်ပြီးပြောရရင်ဘယ်သူတယောက်ဘယ်တစ်ဦးတယောက်လိုချင်တဲ့လူမဟုတ်ဘူးကျွန်တော်ကဘာမှပြောဒီမိုကရေစီလိုချင်တာဘယ်သူလှုပ်ပေးရလဲဖြစ်ဖြစ်ဘယ်သူဦးဆောင်လာလဲဖြစ်ဖြစ်အဲ့ဒီအတွက်ကျွန်တော်တို့ပြောနေရမှာအဲ့တော့အကယ်၍နောက်တက်လာမယ့်ဆိုတာလက်ထက်မှာလူတွေကပဲတွေ့နောက်တက်လာတဲ့အစိုးရအဖွဲ့အစည်းတွေဖြစ်ဖြစ်ဒီမိုကရေစီမကျလာလို့ပဲဖြစ်ဖြစ်မှားယွင်းတဲ့သုံးပြချက်ပဲဖြစ်ဒီလူတွေကနစ်နာကြပေါ်လာဘယ်မျက်မှောက်မှမထောက်ဘူးနိုင်မှာအဲ့လိုပြောတယ်နော်အတက်လုံးပဲအဲ့လိုပြောပါမယ်။နိုင်မြမဟာပထမဆုံးထုတ်ဝေတဲ့ပြည်ဆောင်ခွေးကပြစာအုပ်ကို8425နှစ်ပြည့်ထိမ့်မနဲ့ထုတ်ဝေခဲ့မှုပါတယ်။စာသဘုံတော်ကြီးကပြစာအုပ်ကတော့ဒုတိယမြောက်စာအုပ်ဖြစ်ပြီးကပြ50ပုဒ်ပါဝင်ပါတယ်။ထောင်ထဲမှာနိုင်မြမရဲ့ချင်းတွေကိုတီးဆိုခဲ့မှုတဲ့အကြောင်းပြောပြလာသူကဥအောင်စင်မင်းပါ။ချင်းတောင်တုံးခုမှာဆယ်နှစ်မိဘနေထိုင်ခဲ့ရင်းကနေတစ်ရက်ခန်းကလူတယောက်ကဖုံးမော်နှစ်ပိုင်နေပါနိုင်မြမာရဲ့ကဘာမကြည့်ဘူးရဲ့အခြေကိုစတင်ဆိုပါတခင်ကိုရောမိုင်းကိုတိုက်တယ်ပါလေဘိုးချုပ်အောင်ဆန်းကိုတိုက်တယ်ပါလေပီတီယာနာမမှာတွေးရကြားနေတာကိုတိုက်တယ်ကြတယ်အဲ့ဒီချင်းပြည့်တဲ့အချိန်မှာကျွန်တော်တို့ဉာဏ်ရှင်တိုင်းတိုက်ကြပေါ့ကျွန်တော်တို့တိုက်ကြအားလုံးပါပါကြာဆုံးပါပြီဖြစ်တဲ့ဘိုးချုပ်အောင်ဆန်းနဲ့ရဲဘော်တွေကိုအလေးပြုဆိုလို့ကို90ဒီဒီကိုညွှတ်ပြီးတော့နိုင်ငံမာရဲ့ဒီနေ့ပြည်ကျွန်တော်တို့လေးပြီးခဲ့ကြပါတယ်အမှန်တရားအတွက်ပြည်သူတွေတိုက်ပွဲဝင်ခဲ့ကြတဲ့ခေတ်မှာနိုင်မြမာဗလလေးတန်နဲ့ပြည်စုံနဲ့စာပေတပုံတယောက်ဖြစ်တယ်လို့တင်စားလိုက်သူကဆီယမဒေါ်တန်းမြင့်အောင်ပါဆီယမနိုင်ငံမာကိုကျွန်မဗလလေးတန်နဲ့ပြည်စုံပါပြီးတော့စာပေတပုံကြီးပါပြီးလားလို့တင်စားတယ်ဘာဖြစ်လို့ဗလလေးတန်လဲဆိုတော့ဗလငါးတန်ကာယညာနာဇာတိတမိတ်တမိတ်တဆိုတဲ့နေရာမှာလည်းဗေဒယနာကတော့မဟုတ်မှမှန်တော့အမှန်တရားရဲ့ဘက်တော်သားတွေကချစ်မြတ်လို့တော့မိတ်တပရနဲ့ပြည့်စုံပြီးတော့ဘောဂပလာချွေရင်းရှာတဲ့ဘုရားကြောင့်ဗလာလေးတန်နဲ့ပြည့်စုံတော့ပါပြည့်စုံပါပြီတော့စပိတ္တုံကြီးပါလေဒါဟာလို့သင်္ကားတယ်